ရှိထားတာကိုဟုတ်လား
ချောက်ပြဘောဓမဟုဝိသာလီမှာဆိုရင်ဒီကြောက်သားတန်ကြီးကိုကြီးကြီးမားမားရှည်လျားတဲ့အမြင့်ကြီးချောက်ပြဘောမှာအဲ့ဒီချောက်တုံးကြီးမှာချောက်တန်ကြီးမှာတမန်ကြီးရေးရှင်းထားကြတာအသောကမင်းကြီးကနော်အိနမသောကမင်းကြီးကအဲ့ဒီတိုင်းဒီမှာပတ်ပြီးတော့စာရေးထားခဲ့ဗျမီအခါကြီးနဲ့ဗျမနာပါတာကြီးနဲ့မွေးဖွားတဲ့ဒေသလုံပတိမှာလည်းပဲအဲ့ဒါလိုပဲကြောက်တင်နဲ့ရေးချက်ထားတာကိုတွေ့ရအဲ့တော့ဘုရားတို့လွယ်လင်းတယ်ကိုအော်မြတ်စွာဘုရားမွေးဖွားတဲ့ဒေသမှာဒီနေရာမှာဘုရားမွေးခဲ့တာကိုဒီနေရာကမွေးဖွားပြီးတော့လမ်းခုလက်မှာကိုယ်တင်နိုင်မရောက်ခင်55နဲ့တုံးလုံးလုံးဘာတွေလောက်ခဲ့တယ်ဘုရားတရားတရားဒီဟောပေးခဲ့เนาะဇန်ဒီအဘိညာဉ်ဇာအဘိညာဉ်ဒီဝင်စားခဲ့တယ်လူနဲ့မြန်မာတတ္တဝါတို့ကိုတရားရည်မြည်စီတိုက်ကြွေးတော်မူခဲ့လိုက်တာရေပေါင်းမြောင်များစွာလာပေါင်းမြောင်စွာနှစ်ပေါင်းမြောင်များစွာ45နဲ့တိုင်းတိုင်းအဲ့တော့လုံပတိသာမွေအင်းကြီးတော်မှာမြတ်စွာဘုရားရှင်မွေးဖွားပြီးတော့ကိုသင်နာယုံမန္လာမင်းတို့ရဲ့ဥယျင်မှာမြောက်ဖက်ကိုဥကောင်ပြုပြီးတော့ခန္ဓာဝန်ချမွေးတဲ့နေရာလောကစကားပြောရင်တည်တဲ့နေရာလို့ပြောတယ်ပရိနိဗ္ဗာန်ပြုတဲ့နေရာနော်ဂျာခုလာလေးမှာ45နှစ်တာနေထိုင်ခဲ့ဘုရားဖြစ်ပြီးလို့ရင်သစ္စာ80သို့တော့သာသနာတော်ကြီးအတွက်အကျိုးပြုလုပ်ငန်းကိုဆောင်ရွက်နိုင်ခဲ့တာနှစ်ပေါင်းဘလောက်လဲ45နှစ်45ဝါကာလပတ်လုံးသာသနာတော်ကြီးရဲ့လူနဲ့မြန်မာတတ္တဝါတို့ရဲ့ဒီဝမရုဒ္ဒနာဟိတာယဒုက္ခာယလူနဲ့မြန်မာတတ္တဝါတို့ရဲ့အကျိုးစီးပွားအလုံးကဘုရားရှင်တရားတွေဟောပြီးခဲ့တယ်လောဘငြင်းတဲ့တရားတွေဒေါသငြင်းတဲ့တရားတွေမောဟငြင်းတဲ့တရားတွေအဲ့ဒီ1500ကိရိတာဘုဒ္ဓအလောင်းတဲ့တို့ချုပ်ငြိမ်းယုံသိတဲ့နိဗ္ဗာန်ချမ်းသာကိုညွှန်ပြခဲ့တယ်ဟောပြခဲ့တယ်ကြည်နီးကြည်ဟန်တို့မဟာသတိပရဏသုတ်တော်ကြီးကိုအရှိခံပြုပြီးတော့ဓမ္မစစ်ချက်တရားတော်ကြီးအနတ္တလက္ခဏာသုတ်တော်ကြီးဟုတ်ပြီခဲ့တဲ့တရားတော်တွေကိုပဲရှင်းမဲ့နားထောင်ပဲရှင်းမဲ့နှလုံးသွင်းလိုက်ဘုရားစကားတော်မြတ်ကို나ယူမသားခွင့်ရတဲ့ပုဂ္ဂိုလ်တိုင်းဒါပြင်나ယူမသားသုံးသက်စင်ကြီးပွားများအားထုတ်ခွင့်ရတဲ့ပုဂ္ဂိုလ်တိုင်းရဲ့စိတ်ဟာပူလောင်ကလေးငြိမ်းရသလားငြိမ်းပါပါဘုရားဘုရားရှင်ဆုံးမကငြိမ်းရပါတယ်ပဲရှင်းနားထောင်ဟုတ်လားငြိမ်းပါပဲရှင်းမဲ့တရားတွေ나ယူရသိပြီစိတ်ချမ်းသာကျေနပ်စရာဖြစ်လာအာရစီယာဖြစ်လာဝန္တာကြည်နူးစီယာဖြစ်လာမဖြစ်လို့အစောအမကဘုရင်တို့အစောအမကိုဗုဒ္ဓပါဝါဇနလို့ခေါ်တယ်ပါဠိစကားဗုဒ္ဓပါဝါဇနဘုရားရဲ့အစောအမဟုတ်ကဲ့လားဘုရင်တို့ဗုဒ္ဓဘာသာဆိုတာဘုရားအစောအမကိုလိုက်တာကျင့်သုံးနေတဲ့ပုဂ္ဂိုလ်ကိုဗုဒ္ဓဘာသာလို့ခေါ်တယ်အင်းဗုဒ္ဓတရားတော်မြတ်ဟာမိတိတရားနဲ့မှမတူဘူး။ဗဇပြန်းမှာလမ်းဆုံးပြီးထင်းရောက်ထင်းမားတဲ့ရတ္တမန်တို့ကိုကိုယ်ရတဲ့ဘာသာမဟုတ်ဘူး။ဗုဒ္ဓဘာသာဆိုတာကလက်တွေကျင်းပြီးတော့မှကြီးညိုရ။မကျင်းမဲနဲ့ကြီးညိုခွင့်ရပါမလား။မရပါဘူးဗျာ။အဲမကျင်းမသိကျင်းမှသိ။မကျင်းမသိဘူး။ကျင်းမှသိ။ဟုတ်ရဲ့လား။ဒီတရားဒီဘုရားဆုံးမအတိုင်းလိုက်နာကျင့်သုံးတံပက်တဲ့တရားဒီနာလက်တွေ့ညကိုယ်တိုင်ကိုကြကျင့်တရားဒီနာလေတရားဒီကျင့်လိုက်တရားဒီနာလေတရားဒီကျင့်လိုက်ကျင့်မှများလာတော့ဥစွာပထမဘာနဲ့မှပွဲလာတယ်လို့ယုံနာပွဲလာဟုတ်လားယုံနာဒီပွဲလာပြီဆိုရင်ပရိစ္ဆေသမုပ္ပါအကြောင်းကျိုးစစ်ဆံမှုကိုနားလည်ပြန်လာတယ်ဩဩဒီသန္တရာကြီးကိုပရိစ္ဆေသမုပ္ပါလို့ခေါ်တယ်32ဘုံလုံးလည်းခေါ်တယ်ပြိဿသမုပ္ပါဒ်လို့လည်းခေါ်တယ်အဲ့ဒီသန္တာပြိဿသမုပ္ပါဒ်ကဘယ်ကစတာတလဲမိအဝိဇ္ဇာကစအဝိဇ္ဇာဆိုတာမတိအပ်တဲ့ဘဝကစတာပြီးအဝိဇ္ဇာပြည့်စည်တဲ့သင်္ခါရဩ
Awiza, Council, and Dreda, Tinkara, Sude, Punyavi, the Garadi, Abunyavi, the Garadi, Anizavi, the Garadi, Chusachet. Punyavi, the Gara, Surakaya, Gamma, Kudu, Reluda, Wazigama, Kudu, Reluda, Monogam, and Kudu, Reluda. Awiza, be the Abunyavi, the Garaza, Jano. Kayagami Abu to the Bilo, there was Igami Abu to the Bilo, there Monogami Abu to the Bilo, the Abu Yavi Tinkara. Anizabi always a busy Anizabi Tinkara, always a gong on the Matadi, Juza, the Kayagama, was Igama Monogam, Atute. Atute the Bogo, Tinkara Lucorano. Bilo de Atute, Songuete, Juza, the Tinkara Lucor. Any Tinkara, Daddy, Tinkara, Gunny Bilo da Bono. Always a gong song day, can think Aragudo, the Arade Bureau, they always are gong song, Agu to the Lude, always a gong song, the Matadi to that. Angela always a gong song, though, can think Aradi, Bunyavi, Abunyavi, Aniza Bigo, Pilu de Bogo to thee. But it then is Zadi, she said that at Johnny Yada Chit. Always a busy. Bunyavi Tinkara, always a busy Abunyavi Tinkara, always a busy Anizavi Tinkara Sude. Tinkara, don't you do the Gandadi Chinja, Tinkara busy about it. Winyan, I may walk on him up shed. But it done in music, I've shed a bola. And if it done in Yan a bubble than a name of Arema Bola, then you didn't any bola. Nayo she a book of the name of Barim Shadad in the name Missy Nan Kong Chaku Sik. Is that you get a natural bump or a natural bump? A natural bump yard had a book of the name of two teaching Benabola, Chopa. Yes, see a dwee, not a dwee, Nakong a dwee, Shadu, go to see a dwee, Pata Pita. Pata, beauty moved on Babia, the Kanzamu Shadade. Avia Bali. Kanzamu Sura, Missy Dugo Kanzana, Widena, Na Dugo Kanzana, Widena, Nakong Dugo Kanzana, Widena, Shadu Kanzana, Widena, Go Dugo Kanzana, Kam Widena, Sidu Kanzana, Widena, Subido, Widena, Benaba Shida, Chow Nu. Codilla? Eddie Widena Chow Bangu. Oh, Missy Dugo Kanzana, Widena, Sura, Eddie Widena, don't you, Bob Yane, Bunyavi, Abunyavi, and Izabi. ဟုတ်လားအဲဒီသင်္ခါရီဝေဒနာမျက်စိတွေ့ခံစားတဲ့ဝေဒနာကဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပကဝေဒနာဆိုဝေဒနာသုံးပါးဖြစ်လာပြန်တယ်နာကိုအကြောင်းရင်းခံပြီးတော့ဟောနာအတွေ့အထိကြောင့်နာခံစားမှုကြောင့်လောဘဒေါသမောဟတွေဖြစ်လာပြန်တယ်နော်ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပကဝေဒနာကြောင့်ရင်းခံပြီးလောဘဒေါသမောဟတွေဖြစ်လာပြန်တယ် နခေါင်းကိုကြောင်းရင်ခံပြီးတော့ဒုက္ခဒုက္ခဥပ္ပကဝေဒနာသုံးပါးကလောဘဒေါသမောဟတွေဖြစ်ရပြန်တယ်စာစိတ်ကိုတောင်းစိတ်ကိုကြောင်းရင်ခံပြီးတော့လောဘဒေါသမောဟဆိုတဲ့ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပကဝေဒနာတွေဖြစ်လာရပြန်တယ်တွေ့ထိမှုကိုကြောင်းရင်ခံပြီးတော့ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပကဝေဒနာတွေပေါ်မှာလောဘဒေါသမောဟတွေဖြစ်ရပြန်တယ်ကျန်စီတွေ့တော့စိတ်ကိုမိပြီးတော့လော
ta tu vi na bi si ya be lo se bian de de le ta na khan za da ga vi re na ta me ne de ni da ga ta na ma ya man ni swe lan ni da ga upa na a du da ga kama bawa kama wa bi si ya kan yin pyu yin pyu ne di lo do di shi ga ba phi bian ne sa di tha ya de ba ya ba li sa di ba ya sa di ma di na ni sa di upapati sa di လူတွေကြံ့မြန်တော့ပရိသတ်နေဇာတိကိုကောက်ရတယ်။နတ်ဗျာမာတွေကြံ့မြန်တော့ဥပပတ္တိဇာတိကောက်တယ်။ဥပပတ္တိပရိသတ်နေကောက်ရတယ်။ဥပပတ္တိပရိသတ်နေဆိုတာရှက်စုတီကသုတိတိကြတဲ့ဒုတိယဘဝမှာ16နှစ်သားသမီးပဲဖြစ်တယ်။မျက်ပင်နှက်ခန္ဓာပြမခန္ဓာကြီး။နော်ရုပ်ပိတာကြီးဒီ။ဥပပတ္တိပရိသတ်နေသွားဖြစ်တယ်။ဘာနေသွားဖြစ်တာ။ဒီခန္ဓာရဲ့တန်တတ္တိကြောင့်ဒုတိယဘဝမှာပရိသန္ဓေဘာဖြစ်တယ်ခန္ဓာသွားပြီးတော့ရတယ်ခန္ဓာသွားရခြင်းသည်ဒီဘဝကပြည့်လို့တဲ့ကံတ္တိကခန္ဓာကိုအကျိုးပေးလိုက်တာနော်ဟုတ်တယ်လား
Udogan Dadiga Dugri Buakana Jubile. Agudogan Dadiga Dugri Bago Jubile. Hola. And a Udoga always a busy Abunya beating Kara D. Babri than a Jubile, Dubri than a Jubile, Nabri than a Jubile, Dubri than a Poly. Dubri than Nabri Dubri Bago, Dubri Bago, than a Jubile. Tamacha. Kandadi Jagano Yama Suda Ubabadi Wabu, Nabiama Wabi. Huh? A Jubidato. Can a lather than do that woo? Can ye do ye now Jubi do that woo? Odela? And a go up below day, kind of busy that day, Kandadi the Pitoni Messui, D. Kandadiga, Dudia Wama, Ridane Jubido Rabe. Pridani Zadi do Sulegrepuga, oh, Sadia Ivana Vanevala Omane Zerado, Viadido, Maranado, Malavula, Pido Lopamala, Zadi Yado Bogo, Tanama, Ke, Ojidoga, Najidoga, Dijidoga, Malavula, Ojina, Dijimu is in Zera Maranadi Piarana. That's why Brisa Tamubaga, Wiza Bisia, Dingara, Dingara Bisa, Winyana, Winyana Bisa, Namaruba, Namaruba Bisa, Talina, Tanabisa, Pada, Pada Bisa, Wina, Wina Bisa, Tanatana Bisa, Ubarana, Ubarana Bisia, Boba Bisa, Zadi, Zadi, Zaramana, Doka, Bidu, Doka, Domna, Uba, Tamba Wandi. He won me that I give that the Doka Canada, the Modi Hodi. Oh, Tana, Anuloma, Yama, Brisa Tamuba, Yetana, Ledana. No? Tweya lanja jana awiza niyora di kara niyoto. Kana de golo manjana jira jidem. O doka thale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  doka. Alo doka be minora. Kana doka de sago bhaicham di midamuriya de sampeta janta vimeka de sampamya lu. Niyora de sarsure ariya tura gaun jati nalau indema kinto boku tandama. Awiza niyora. ติงคารานิยรอชะตอนะอวิสสาชุบยอกวิวิสสาชะตอนะโกโอเคล่ะอวิสสาชุบนี้เนาะติงคาระติปุญญาภิติงคาระเนาะปุญญาภิติงคาระเนี่ยตลอดญญชินตวยตอปุญญาภิติงคารามุโลบวะโกไม่ต้องดา ฉันตาจีนก็ไปตองดาเลยชุญญีจีนก็ไปอโลชิมณีก็ပြောแก่ဥက္ကသူช่วยดีบาลุเดญัตเตวะတော့สาอะตาอะนิไทอวะอะสาสัตติကိုหลุดันပြီးတော့ณัตเตวะအကောင်းဆုံးကိုသူတောင်းတာလေသူတောင်းခဲ့ ตุดีอริยะဖြစ်ထားတဲ့အတွက်ကြောင့်ဘဝကိုသူတောင်းတလားလို့မေးရင်မတောင်းတာဘူးเนาะနှစ်သက်ဘွယ်တော့ချုပ်ခြင်းရတာအဖျားဖျားနဲ့အဝတ်စားတို့ကိုလှူဒန်းတယ်သူနှစ်သက်တော့ပစ္စည်းတွေကိုလှူဒန်းတဲ့အတွက်တတော်နှစ်သက်ဆုံးဖြစ်တယ်သူအနှစ်သက်ဆုံးဖြစ်တယ်မေအယတာဘောယတာနိဗ္ဗာန်ချမ်းသာအယတာကိုသူတောင်းတာ ဒီဘုန်းကြီးတို့လောကခန္ဓာကိုယ်ကြီးကနှစ်သက်ပါမရှိဘူးเนาะတခဏကလေးပဲဒီလောကီစည်းစိမ်ဆိုတာတဘောတခဏလေးပဲတခဏလေးပဲမြန်မကြာခင်မှာဒီစည်းစိမ်ဥစ္စာတို့ဒီဘာဖြစ်တတ်လဲပစ္စည်းသွားမယ်ကံနဲ့တပ်ပဲမြေကံနှပြီးမှာပေါင်းနေတယ်ပင်လယ်ကမ်းခြေထဲမှာပေါင်းနေတယ်တပ်ပင်ကြီးဒီတပြည်ပြည်တပြည်ပြည်နဲ့ဒီတိုက်စားပါမြန်ရအမြင့်ဒီပေါ်မလာဘူးလား မြက်ကန်းတို့ကိုင်းလာတယ်လေတပ်ပင်တွေကဟုတ်လားမြက်ကန်းတို့ရေဆိုင်းဆိုင်းနဲ့ရေတွေကြီးလာပြီးဘုံကြမှာဆိုရင်ဘိုးရေတွေတောင်ပြိုတောင်ပြိုလာချင်းကြောင့်တပြည်းပြည်းနဲ့ရေတွေတိုက်စားပါများတော့ဤကနေ့ဤတပြည်းပြည်းစင်းလာတယ်ဒီတပ်ပင်ကြီးဒီမြန်မကြာခင်မှာပျက်စီးတော့မှာပါလားလို့ကန္နာကတ်သွားတဲ့ပုဂ္ဂိုလ်ဒီလှမ်းကြီးတဲ့ပုဂ္ဂိုလ်ဒီသိရတယ် မမြုံနိုင်မဲနဲ့လေအဲ့ဒီသဘင်ကချစ်ချင်းမဲ့မြစ်တဲကိုလဲကြပြီးရင်းနောက်ကိုပါမသွားဘူးလားပါပါပါဗျာ
但我罗看那个伊呀，刚才在边上读的，看面目么西不？喏，我哩看那个特别的，他个他个比较新的嘞，接受呢，留得要的伊嘞，加盖布来罗，多嘞个多伊多呢，加盖布来咱们加工伊呢，比了，直接比了，比一比呢，伊人民币的够要的，伊人民币那么来么？娘们人的面个包你的，哎，你娘们个阿弥的面个，一堆那个心比较多比家里的，第六个鼻子也没洗了，谢谢一堆那个心比较娘们子该没心了啦。家搞你个嘞阿婆嘛，阿婆这一段讲出来看压力嘛。阿妈记在边喏，阿妈能干能干个嘞，该过的心里洗。给。第六的，这嘛来把戏，叫二嘛来，那个戏的，过改天到鸟面几个嘞，这就得搞呢，就没得搞个概念嘞，给，这姐姐呢，该该玩你的，听啥来？这就就没个来概念嘞，哎，这嘛，鸟面过家个生下的。要我那生来的家里的这的这的，但那伊拉妈妈的这家的表姨家的，都哪个家了？表姨也大用那个那边的下里呢看他的，刘德耀也这里没理由不目标的喏。哎，你了，不因为这个人嘛的，对某这嘛来把戏的表表，加工的。阿妈来话是的，那干那干么？乌巴嘛，要不要？过街摊的娘们几个来骂街的，出去就骂街的。哎，这嘛，在那得个里个，在那一个嘛得看新来的，便宜哦那个新的，便宜是个里过来暴露的，得人家里的，家里呢，人人比到都看那家里嘛来比到。一生的，第六的，哥哥哥没生产奶奶不话，哎你对妈妈阿咪干啥的不过呢不出钱的对的，好点喏，不一路这个人嘛面的，第尿面子摔他的对的对的，阿妈嘞，对没人都，他妈嘞对没人都，那个收入一样了。这不，这比都一样的啦。没有。新比都一样的啦。没有。啊，这年纪都来没压到。好的啦。老收入来没压到不？细度都来没压到不？比到过度改善的尿面机构，接受这么久没收的，你的压力来高你嘞？接受个，你就没个压，好的啦。给不一路这个人嘛的，过这样那样，人我们吃着吧，没呢，没心脏没呢，把个心脏里的来皮，在哪一个嘛，就是家里的，哪大的呢 ？OK 啦，啥子呀，到时呀，我是呀，你是呀，第二有呢了，心里够受你的不叫了，给，第六也不话的，表示下来叫谁呀？叫谁呀？不一路这个人嘛的，不话的，表示下来叫谁呀？叫谁呀？都过八概念了。接受接没呢？接受呢？接没的，反正就来讲讲吧。年过年的，哎，你王庙里的，王山里的，喏，都干啥的？干的好多，鸟面几股，年过年的，他你们穿的不够这边多。即在那阿尤噶来回看那个衣服吗？对的，比秘密看那个嘞，对的，都是把看那个嘞，对的，对的，你得干嘛的呢？不话的呢？为不话的呢？在那多嘛呢？就得压抑这个嘞，喏，干嘛的呢？干不过阿尤衣服嘛嘞？对你呀嘞？当阿尤怎么阿尤？我出阿尤衣服，那边的我出干嘛的？当阿尤怎么阿尤？这里阿尤，那里阿尤，没呀阿尤？一个王那么还有西瓜一还有，那个一还有嘞巴地的不？喏，刘母一还有嘞巴地的，
အဲ့ဒီအာယုန်ဒီကတဏှာလို့ခေါ်တယ်အာယုန်ဒီကိုလည်းဘာဖြစ်နေလဲမလွတ်နိုင်ဘူးစိတ်ထဲကနားလည်ပြီနော်ကိုယ်ကိုယ်လေးမလည်းမသိဘူးဩငါခန္ဓာသူကြီးရမြတ်မကြခင်မှာဖြစ်နေရင်ဘာဖြစ်ရတော့မလဲသိဖို့နီးနီးပါပေါ့လားငါတို့ခန္ဓာကိုယ်ကြီးကြည့်ဖြူကျွတ်မဲ့ဒီတို့ကင်ထားတဲ့ညောင်မြင့်ကြီးကင်ထားမြတ်မကြခင်တို့ကြပြီးအောက်ဆင်းလဲဘာဖြစ်မလဲနဂါလည်းချက်သိမင်းနဂါလည်းချက်မသိခံရမယ်အပေါ်တက်ပြီးပြန်တော့လည်းဘာကောင်းဘာရှိလဲကြားဆိုင်ခံရမယ်ဒါဆိုရင်ဒီပုဂ္ဂိုလ်ဒီမစဉ်းစားတော့ဘူးမိမိတဏ္ဍာမှာစဉ်းစားညာမရှိပါဘဲနဲ့ဘာလေးအာယုံကိုပေါ်တွေးနေတယ်ပြားရည်နဲ့တူတယ်ကာမတဏ္ဍာဘဝတဏ္ဍာတို့ဘဝတဏ္ဍာကိုဘာဖြစ်နေလဲတွဲတာကကြီးပြီးတတ်မဲ့နေတဲ့နေတယ်အဲ့ဒီဘဝတဏ္ဍာကိုတတ်မဲ့နေတဲ့နေခြင်းမှထပ်ပြီးဘာတဏ္ဍာပြန်ဖြစ်သေးတယ်ဘဝတဏ္ဍာထဲမှာကာမတဏ္ဍာဖြစ်တယ်ဘဝကိုနေတဲ့တွင်တန်းပြီးတော့ကာမတဏ္ဍာကာမဂုဏ်အာယုန်ဤထပ်တွေးနေမြန်တယ်ဟုတ်တယ်လားကာမဂုဏ်အာယုန်ဤခန္ဓာဘဝတွေကိုအကြောင်းရင်းပြန်ပြီးကာမဂုဏ်အာယုန်ဤတွေးတော့ကြံစည်ပြီးရောဒီပုဂ္ဂိုလ်သည်တွေးရင်းနဲ့လိုရင်းနဲ့ဘာဖြစ်သည်မဲ့ညောင်မြဲကံထားတဲ့ကံဒီဟူသောညောင်မြက်ကိုကံတရားဒီဟူသောညောင်မြက်ကိုနေညကုန်ခန်းသွားတဲ့အခါပြုတ်ကြမသေးရင်မသေးနိုင်ဘူးလားမသေးနိုင်ပါဘူးခင်ဗျာဥပမာလေးဆောင်ပြောတာနော်ဟုတ်ပါဘူးဩရှင်အရိယသူတော်ကောင်းကြီးကဒီရရှိထားသောဘဝခန္ဓာကိုယ်ကြီးကိုဒုက္ခနာကိုယ်ကြီးကလွတ်ရကျွရဖြစ်ဖို့တဲ့ချစ်ချစ်ပြီးတော့ပြီးပါလေပြီးတယ်ဗာလိုက်လို့ပြီးတယ်ကြာသိမင်းကြာဒီနေ့တရားဓမ္မတွေဘယ်သူကြားတယ်ဒီမိမိတို့ကြားကလိုက်လာတော့အော်တို့ကြည်လာအဲ့ဒီကြည်လာပါပေါ့လားအသက်ရွယ်ကြီးကြည်လာပါပေါ့လားတို့တင်မင်းနဲ့နီးလာပါပေါ့လားလို့ဆိုရင်ချစ်ချင်းစိတ်ထဲမှာတာဝေကညင်လေးတယ်ပေါ်တဲ့ပုဂ္ဂိုလ်လည်းပေါ်တယ်ပေါ့ဗျာသူပြေးလို့တချို့ပုဂ္ဂိုလ်လည်းရန်တော်မှတော့ပြေးတာတော်ဝေကနဲ့ပြေးတာတော့မဟုတ်ဘူးတချို့ကတော်ဝေကညံနဲ့ပြေးတယ်ဩနားမမိဘတွေကနေလာခဲ့တာအမေလည်းငါဆုံးခဲ့ပြီဖေလည်းငါဆုံးခဲ့ပြီလင်းလည်းဆုံးပြီမယားလည်းဆုံးခဲ့ပြီပြီကိုသားသမီးတွေကလည်းမြင်းဒီဘုကဆုံးခဲ့ပြီပြီငါလည်းတနေ့ကြိုက်လို့ရှိရင်ဒီလိုဒုက္ခရောက်အောင်ပါလားမဖြစ်ဘူးငါဘဝတက်တာရရဖို့တည်းမှာရှားဝေးမှဖြစ်မယ်လို့တော်ဝေကညံတဲ့ပုဂ္ဂိုလ်ကကြောင်ဒီကလည်းရေသာနာကိုကတ်လာတယ်လို့ပေါ့ဗျာ။ရေသာဒီနောက်ကပြီးတရားကြီးခြားလာတယ်လို့ပေါ့။ရေသာနာကိုတော့ကတ်တော့ကတ်တဲ့တချို့ပုဂ္ဂိုလ်တွေကြံ့ပြန်တော့မဖြစ်ဘူး။လုံးတော့လုံးတယ်။တရားအားလို့သို့တော်လည်းဘာအာယုန်လေးကတ်ကတ်နေသေးတယ်။ပြားကြီးစားနေတူတဲ့အိမ်ခန်းနာတတိယ။ဟုတ်လား။ဘုရားပြည့်အပြင်လုပ်ငန်းကြီးပေါ်မှာသွားပြီးတော့ပရိဘောဓတိနဲ့အရှင်ကုန်ပြီးတော့ဩသာအာယုန်တွေဆီအောင်ယောနေဘာလို့ပြရကောင်းလဲသူတို့နဲ့ဘာလို့စီမံပြရကောင်းမလဲစသည်စသည်အဖြစ်အဲ့တလုံးမိမိရဲ့စိတ်ကလေးကိုထမြောက်တဲ့ဓမ္မဆွမ်းအားလေးပေါ်အောင်နိလန်းကလာမကြိုးစားဘဲနဲ့ပေါ်ပေါ်တဏ္ဍာနေပေါ်ပေါ်တဏ္ဍာသွားနေမယ်ဆိုရင်တော့ကိုတို့ကင်ထားတဲ့ကံဒီဟူသောညောင်မြက်ဒီဘာဖြစ်တော့မလဲပြတ်ထွက်တော့မယ်ကိုယ့်ရဲ့ဘဝတဏ္ဍာသည်ဒဂရမောင်တွေကအကြာကြီးလားခဏလေးပဲလားခဏလေးပါဗျာကိုတို့အခုနေခဲ့ပြီးတာကတော့တော့မနေရတော့ဘူးဆိုတာသဘောပေါက်လဲဟုတ်လားဘဝနေဝင်ခြင်းတို့တို့နီးလာပြီနောက်တဲ့အခုကိုနေခဲ့ပြီးတာတော့မရှိတော့ဘူးတချို့ပုဂ္ဂိုလ်ကြီးသုံးပုံနှစ်ပုံကျော်သွားပြီသုံးပုံရောက်သွားပြီနောက်ဆုံးအရွယ်ရောက်လာပြီအသက်60ကျော်ပြီဆိုရင်များသောအပြင်ကတော့နောက်ဆုံးအရွယ်ရောက်သွားပြီအခါနာဇဂနဲ့ပြောရင်ပထမအရွယ်30ဒုတိယအရွယ်က60တတိယအရွယ်က90ဟုတ်လားအရွယ်3မှာပေါ့ပထမအရွယ်လဲကိုငယ်ပြီးပြီဒုတိယအရွယ်ရောက်နေပြီးပြီဒုတိယအရွယ်မှာအသက်60မပြည့်ခင်နေ့မှာအင်အားရှိနေသေးတဲ့သဒ္ဓါဝရိယအာရီတင်လို့ရသေးတယ်အဲ့ဒါလို့ရနေသေးတဲ့ကမလုပ်ဘဲနဲ့ကိုယ်ကအလုပ်တွေမလုပ်ပါဘဲနဲ့ဘုံစံအလုပ်တွေနဲ့မအားဘူးဘုရားဗေကိစ္စဗျာညာကိစ္စဗျာနဲ့အဲ့ဒါလို့အချိန်ကုန်နေလို့ရှိရင်ပြညောင်မြက်ကိုလည်းခြင်ထားရပြီးပြီးပြားရည်စကလေးကိုလည်းပဲရှာနဲ့လမ်းပြီးရုပ်ကိုလည်းရှာနဲ့ခံနေတယ်လို့ပေါ့ဟုတ်တယ်လား
ชาจ้ะชาดิปยายิเดจ่าတော့มะล่ะจ่าတော့มะล่ะတော့ชาคันนี่เด้พี่กว่าด้วยเนี่ยเอาเลยงุไม่กี้บ่เอามาแล้วปิ้วจ่าတော့มั้ยเอาบาดิเมียยังตุแท้มาติเมียยังตุไก่โกไก่จ่าได้หญอมิก็เลยเว้ยจุติไก่นี่ปิ๊บๆฮ้อชาเลยอะไรทุบๆบ่กูเหมียวนี่ติเด้ปยายิเด้ปยายิเด้บ่เอ้อตะโลเว้ยจ้ะปุถุชนเปียวๆอุรุชนนี่อ่ะญาติอาเปญปยายิเนี่ยดูเด้ ตาอายุตะมีอายุสีอายุอายุสีกว่าอายุนังอายุอายุลุงอายุไอ้นี่อายุนี่พอมาฉาทุบนี่แหละนั่นแหละพี่บ่ล่ะตะนาลีเนี่ยโลภตะนาลีเนี่ยดาดิคินนี่ย่าน่ะกูบ่คินบ่ผิดกูชินพะยะเอ้กูฉาจ้าတော့กูบ่คินบ่ทุกขึ้นมาโดพะยะล่ะดีนะกูอี้ไม่ใส่บ่ทุใส่มาโลกูฉาจ้าน่ะกูชินพะยะชินพะยะน่ะพ่อยิมบ่รู้พ่อยิสึกาก็ด่าล่ะดีนะแต่คราวนั้นเปล่าแต่ดึกันอีโดดึกไม้โดอะติติจี้ล่ะพี่ ไอ้ดิไอ้ซ่องจิ้นนี่ว่าเนี่ยมันนี่เนี่ยดอเตียะดิซ่องชาไปอ้าทุเอาเนี่ยกันไอ้ตานะตะมิเตียะดิอ้าทุดอชินพะยามีทิ้งไปปู่กูไม่ชี้ดุพะยาฮึถ้าแกบ่ตั่วได้อศีปีตัวมาเว้ยสุบ่รู้เพ่ไม่ชี้บ่ผิดปู่เลยพะยาฮึล่ะไม่ชี้บ่ได้ไม่ชี้บ่ชาท้าดาชาท้าดาถ้าแกตั่วได้อศีปีตัวมาบ่ โอ้ရှင်พะยาก็พ่อยิบ่รู้เปล่าล่ะพ่อยิบ่เป็ดจินเด้เข้าได้ล่ะพ่อยิก็เป็นคือคว้ยตะโลโลตะคาลงอ่ะตะกะมัยดอมองโลมาเตียสิกันมาก้าวขึ้นเนาะบ่เปล่าแล้วสรอกเค้าเนี่ยก็บ่ตาดิตะมีดิยันดูดิไอ้น่ะยันดูดิไม่สวยบ่ฟูเค้าเนี่ยก็ไม่สวยขึ้นเนี่ยป้องเนี่ยก็เปล่าเนี่ยซูเนี่ยอศีปิยอปี้ปั้นปี้กันซ่อนเจินเนี่ยลูกตาเนี่ยเค้าเนี่ยก็ตาตะมีดิอี้ไซดาเนาะบ่ปี้เว้ยบ่มามาปี้เว้ยพ่อกู
Edlu Bioro Wajiga Babio Ledo Petamado Judy B. Dickwee Marara. But Dickwee Marara, Era Diana, or Eddie Dickwee Nama, you would it. Diana with Nama, you would it. Babio, Eddie Diana, do tell me you, Yanaka Diana. Look, what do you think of Dickon? Oh, Diana, man, what I know. A man, your love, a man with Yanaka, don't eat that. Okay, now. ไอ้เดียเนี่ยไอ้ตัวตัวคนเนี่ยเสียงโยบีพอยี่กะกูรอดีกว่ามีไอ้เราน้องเด็กฮะก็ต้องเนี่ยเราพี่เรามาพอยี่เนี่ยสุดที่มาลาดุยดุยดอกเดี๋ยววันนี้ไปเลยดูชิมยาเย่ชิมามะลิมาชิมามะลิมาพะยาชิมากะนี่ได้เนี่ยเดี๋ยวดูเกิดดาวเกิดเราเซลูชิมาเซลูเดี๋ยวดูอิงาเซลาร์เอ๋พะยาอ๋อโอ้ดีกว่ามีหูสุดา ทีนี้เด็กคนใกล้ตัวมีบอลไอ้ดวงตาที่เราไม่ตีบูเพียอากูมาหูเดชเชียนเบียบเราเย็นดูเพียอามาเอากูมาเย็นดูเลยเบียนนักว่าคุยกันมาดูข้ามาดีดาวูเข้าเดี๋ยวนะจีเลยตอนแรกมาเชียนเย็นดีจีเดบังกับมันเนี่ยมันเนี่ยดูข้าดูข้าลุดดันดาราบูข้านักว่าจีเลยดูข้าเชียนจีนี่ได้ยินดีอยากดูเราดูเชียนจีนดูข้าดูข้า นั่นก็มีดูยาวกี่เดือนแล้วพี่รู้เชียดีแต่พี่รู้ดูกันสาสาสาเดียดเอาเสียชาลุไม่ยอมมาดูข้าเพียสาเดียดเอาเสียชาลุยังดูข้าเชียดพี่ยังมาสาเดียดแล้วชีเดียดูข้าแต่นี่ก็ดูข้าไม่อ่อนนี่นะมาพี่บุรีอะไรดูข้าไม่บุเชียดีย้อนย้อนกันย้อนเชียดีกันไม่ดูข้าไม่ดีดีบุรี ไอ้ดูข้าพี่สามบ่เจ้าหนุ่มที่เจ้าหนุ่มบ่เจ้าหนุ่มที่เจ้าหนุ่มบ่เหงาจีก้าไอ้ดัชมันเนี่ยพี่ไม่รักเลยตัวเราเฮ้ยเราจะนี่จะน่ารอดนะยี่ตีจีก้าบ่เลยโอ้จะก้าไอ้เด็กก้าคุยดีจะกองอยู่ท่าอยู่ตัวกองนี้มาเช่าท่าคุยดีกองนี้มาเช่าท่ากองนี้มาเช่าพี่ดอกเก็บกว่าเลยคุณได้ชีดามีหูจีทุกที่ก็อยู่พี่ดอกนี่พูดได้มาตัวหูไปมากูไปเลยคุณได้มาจีก็กูไปเอามาไอ้นี่นั่นมาไม่พี่จีดูข้าอุ้ยลิ้มมันไม่ ด้วยดอกท่านอาบอคุยกันเลยยิ่งเลยบาดว่าบ้ามาแล้วกูโอ้เลยอันนั้นเลยยาวๆจุ๊บชุดดอกคุยเนี่ยยาวเนี่ยเด็ดนะชุดเลยแดงดูคุยกันยาวไปหน่อยจะขั้นหลังกันอยู่แล้วเนี่ยนะกูแล้วสวยหรอปีนตะบีดาด้วยชุดตัวนะไอ้เดิมมาบาดเจ้าเลยสุดยาวก็โอ้ดูความสุดดาวเจ้าดาวกูเท่าไหร่ไอ้ไหนยินดีเสียยินดีกันด้วยเลยอีมีน่ากูคุยกันมาดูข้ามันดีดาวกู Yoka, Otia Yediga, Pagaima, Yenago, Quigama, Doka, Mandida, Gua, Agule,
တကယ်မှနေရလဲဒါဆဲမှသမီးဆဲမှဒါနဲ့မတ်တဲ့သမီးနဲ့မတ်တဲ့ရွှေမနဲ့မတ်တဲ့သမင်းနဲ့မတ်တဲ့မှာဘာဖြစ်လဲဒုက္ခမှန်သေးတာကိုယ့်အကိုယ်နဲ့ဒုက္ခမှမသိဘူးငါတန်ငါတကလိမ္မာနဲ့ငါသမီးကလိမ္မာနဲ့ငါရွှေမလိမ္မာနဲ့လိမ္မာအောင်ကိုယ်ကနေပြီးလို့သာဟုတ်တယ်လားကိုယ်အစင်မပြေတာလေးကိုပြည်ကြည့်ပါလားသူတို့အစင်မပြေတာလေးကိုပြောကြည့်ဆိုသည်လုပ်ကြည့်ပါဘာဖြစ်လဲ ရှင်ရှင်းအမေရှင်းအမေကြည်တော့လုတ်ကိုလုတ်ကိုမင်းဆောင်ထုတ်ပြီအချမ်းမကြည့်ကြလေခွန်ကြီးတို့အက်ကတာဝကကြီးဖြစ်တဲ့ရှင်မောက်ကလန်ကြောက်ဦးတယ်မို့လားကြောက်ပါဗျာရှင်မောက်ကလန်အလောင်းဟာအမေသိရှိတာမိဘကိုသိရှိတာမိဘသိရှိတော့သူခရီးထွက်တာမှပဲခေလန်းကြုံလို့ကြည့်ရင်ဂျိုးကြဦးဒီလမ်းမှာတွေ့တော့ဝဲပြီးတော့ဂျိုးကြဦးပြုတ်ပြီးသားဝဲပြီးတော့နှမ်းပြီးတော့ပို့လိုက်တယ်အမေနဲ့ဖေစာမိ
ရောက်သွားတယ်။ရှေးမကဟာငါယောက်ျားကဥရတိတူအမေကြတော့ကောင်းပြီငါပြောလို့မပေါဘူး။နှလုံးပဲပါတယ်ကျိုးကြောင်နှလုံးတဲ့အမေတလုံးဖေးတလုံး။မရှိဘူးငါဒီဥစားစမ်းစားမှဖြစ်မယ်ဆိုတလုံးဆိုင်ကောင်းလိုက်တာ။နောက်တော့ဘုံစားချလိုက်တာ။စားပြီးတော့ဘာလုပ်လဲဆိုတော့တန်ပြာသည့်နှလုံးကိုပြုတ်ပြုတ်ပြီးတော့ပြေးလိုက်တယ်။အင်းရှေးရသားကပြေးလိုက်တဲ့အမေရောအမေသားအမေကသားကလေအဖေသားကလေကျိုးကြောင်နှလုံးတယောက်တလုံးပြေးလိုက်တယ်မိရဲ့။အားရပါရစားတော့ကောင်းတယ်အမေရဲ့ပြောတော့အေးအေးငါသားလေးမလေးဒါကြမှာပါလေချမ်းသာပါစေအသာလေးနာမရှင်ဒါလေးနဲ့ကွက်ခွက်ပြီးတော့စားကြည့်တော့အမလေးလေးညိုကြောက်ပါရှင်လိုက်တာဟုတ်လားညိုကြောက်ပါလေမဖြစ်တဲ့ရှင်ပါလေဩငါသားပြည့်တဲ့ညိုကြောက်ဦးလေးဆိုတော့ကိုယ်တော်စားလိုက်မှာပဲလေဆိုကိုယ်စားလိုက်တာတော်တော်အနမ်းမှာအခွန်လေးတစ်ခုတော့ရှံထားလိုက်တယ်ငါသားလာလို့ချင်းညိုကြောက်ဦးအခွန်ပြမယ်လာအဲ့တော့သားသားကအမေမိမိအင်းချိုးချောက်သားပို့တယ်နဲ့စားရအောင်အာသားရသားရသားရတမ်းမင်းနေသားသားကိုကြည့်သူလိုတင်ပါလေသားသားပြည့်တဲ့ချိုးချောက်ကိုရှင်လိုက်တာတော့ဘာဖြစ်တယ်ရှင်ပါရဲ့ဗျာရှင်လိုက်တာလို့ပြောတော့ရှင်မနေပြတာဟုတ်ရဲ့လားဟုတ်ပါလေရှင်မိပြီငါကျမပြည့်နေတာပဲကြည့်ရှင်အမေရှိပြီဘလောက်ထိလဲဆိုတာစေနာကန်းတာကျိုးကြောက်ကိုညီမကိုရင်ပြနေတဲ့ဥစ္စာကိုရှင်နေလိပါလို့ကဲရှင်အမေနဲ့ရှင်အမေမိဘကိုအေးဆိုင်မလားညီမအေးဆိုင်မလားညီမစကားနားတော်မလားရှင်အမေစကားနားတော်မလားရှင်အမေပြနေတဲ့စကားနားတော်မယ်ဆိုနေခဲ့တော့ညီမသိတော့မယ်ပြောတော့ပြောပါများတော့မရစကားအောင်တယ်လीယောက်ျားဆိုတာကဟုတ်လားရှင်မပြောတဲ့မိမစကားပြောတာအောင်တယ်ဗျာအောင်ပြီးတော့နောက်ဆုံးမှာမိဘနာပါလဲပေါ်တင်ပြီးတနည်းအောင်တော့လက်မှတ်တတ်တာနော်ရစ်စစ်တယ်ဗျာမိဘစကားတာသာသာဟုတ်လားမိဘကသာသာသာကမယားမယားရှင်းတယ်မို့လားမိဘကတော့ဗာလဲသာသာငါသာငါသာဟုတ်ငါသာသာကတော့ဗာဖြစ်တယ်မယားမယားတည်ဘူးလားစုံဘူးလားမစုံရင်တော့စုံလားစုံလားလိမ့်မယ်ရှင်းမှာစုံဘူးရည်ဒီများရှိနေသေးတယ်ဟုတ်ကဲ့လားလောကရန်ပြောတာနော်တန်တရားရဲ့ဆိုတာတရားဓမ္မပြီအာလုံးတွေ့တဲ့ပုဂ္ဂိုလ်မှတင်မြတ်ဒီဟာရန်သူတွေကြီးပါကိုကမိတ်ဆွေဖြစ်နေပေါင်းနေလို့ဒါလေးမိတ်ဆွေလို့ဖြစ်နေတာဟုတ်ကဲ့လားတရားကိုတော့မထားပါနဲ့သူတစ်ပါးကိုထားလိုက်အောင်ခန္ဓာဘွားလေးထားလိုက်အောင်ကိုခန္ဓာကိုယ်ကြီးကိုတော့မဩငယ်ဝယ်ချင်းကရှစ်လိုက်တာမပြောပါနဲ့ခန္ဓာကိုယ်ထားလိုက်ရတာအောက်တက်ကောင်းတက်သားနဲ့ထားနေအတဏခါလေးပေါင်းလာလေးအမျိုးလေးချံပြီးတော့ပြည့်ပြလိုက်တာခန္ဓာကိုယ်ရှင်းလို့ဒါပေမဲ့ဒီနေ့ခန္ဓာကိုယ်ညံလေးနဲ့ကိုယ့်ဖက်ကိုပေါအောင်ခိုင်းပြီလို့ဆိုတော့ရှစ်ချက်စီရပြပြီးရတာမပြပါဘူးခန္ဓာကြီးကိုကြည့်လေနည်းနည်းတော့သူ့ကိုခိုင်းပြီလို့ဆိုရင်တဏှာညာယူဘက်တော့ခိုင်းပြီဆိုဘာဖြစ်လာလဲနေစတော့တာပဲနေစတော့တာပဲဟိုအပြင်းကိုထားအောင်တော့အပြင်းကိုခန္ဓာဝါးကြီးကိုထားလိုက်အိုးကိုရရှိထားတဲ့ယုံနာဆိုတဲ့ဒီခန္ဓာကိုယ်ကြီးကိုတောင်းပါခိုင်းကြီးကိုအလိုတို့ရောက်အောင်ခိုင်းလာလို့ရှိမနေကိုတိခံပြီးခိုင်းနေရတာ။ဘာဖြစ်နေလဲအမြဲတမ်းနှိစက်နေလို့နှိစက်နေလို့တရားဖရားကပြောတာပေါ့ထောက်ပြီးတော့ဒုက္ခသစ္စာနဲ့လေးချက်တည်းမှာဒုက္ခတာပြိလည်နဲ့တော့တဏ္ဍာပတ်တော့သင်္ခတနဲ့ဝိပ္ပိနာမထော။ပြိလည်နဲ့ထော်တဲ့ကိညာပုဂ္ဂိုလ်ညာတံမပြည့်အမြဲမပြည့်ပြန်လည်ပြီးနှိစက်နေတယ်ဟိ။ခန္ဓာကြီးကဘာဖြစ်နေလဲ။နှိစက်ညာရဲ့လားဘုရင်တို့တရားဓမ္မတိကတော့ညာလိုက်တာမပြောပါနဲ့ဧဝေဇင်းတို့ကလည်းအစာကောင်းသောက်ကောင်းတွေကျွေး
ဒီကောင်းလေးကိုပြုပြင်းနေရာထိုင်နေမှာတာမန်နေရာတော့မဟုတ်သေးဘူးအရာတော့ဆူပါကြီးပေါ်ထဲမှာအဆင်မြင်တဲ့နေရာကြီးမှာအိပ်မယ်လို့တခါနွေးအောင်လို့ခန္ဓာကိုယ်ကြီးကိုအနွေးထိုင်နေအချက်ချက်ဝဆောင်းကြီးတွေကထူပေးဆိုတဲ့ဆောင်းကြီးတွေချုပ်ပြီးယူလိုက်ရတယ်တကယ်လို့လူလဲလာခဲ့တဲ့ခန္ဓာကြီးဒီနေ့ကိုငါအလိုတို့ရအောင်ငါခန္ဓာကိုတုံးလို့မေးလို့ကိုယ့်ဖက်ကိုပါအောင်ခန္ဓာကိုခိုင
Mien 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 bia ye la. Mimi se den ya ta bi lu ya da la. Khanda ko ji ga. Phaya zaka ko na ta. Dokha ta pi la na ta. Kaya po ko nya da ma phit ma phit ni de. Ni se ni de. Mien da ni se khan ni ya de. Lan da ba do pi li ta mi dokha mi do ba ni ta do. A mien ma mien a lo khan ni ya de. Ta ayu ta mi lo. Ta mi mi lo. Shui ma mi lo. ตําแม่มีหลองมีหลองเป็ดมีหลองไอ้มีหลองซีบัวยมีอ๋อหลองနိုင်ငံยมีหลองหลองนี่แหละมีดิตะงุ้ยๆเดี๋ยวสิกแช่มาหลองนี่แหละถ้าใบแม้เดกะระมะนี่งามีหลองนี่บ่พอลาโลตีตะล่ะไม่พอหลองหมอบ่พ้องท่าอะอืออะปะตุตริยะเนาะงามีดิตริยะมีมาดิตริยะไล่ท่าโหมีดิตริยะไล่ท่าตุนีแม้ก้องเยล่ะอะเส้นแม้เปยล่ะหลองน่ะมีกะ ตลอดลองมันไม่ดีกูอาจารย์เนี่ยเนี่ยก้าวเหยล่ะอาจารย์มีเสียงเปียล่ะองค์ชิมมาเลยเลยมาได้ชิมมาเลยก็รออีเสียงเปียล่ะเฮ้ตะคาเนี่ยทีโลสึกมาปอยูเนี่ยไม่ปี้พุ้งเส้นน่ะล้ําปอยาติอาจารย์เปียยะเนี่ยเฮ้บาเปียยะเนี่ยเฮ้มีเลยตาเปมาลองนี่ล่ะนะลงตาเด้มาลองนี่เด้เนาะเม็ดกูลองเย็นเม็ดมี ต้อหยองต้อมาหลองต้อมีต้าอายุวินต้ามีตะมีมีชีมามีตะแม่มีมีเอาเด่นล่ะมีมีเม็ดมีสีบัวเยมีลูกบัวเยมีตะไงจีนปองเด้มีอกုံมีดิหลองนี่แหละถูกกันล่ะเตวครับพระญาติญาณเนี่ยสกลุงอ่ะมีสู่ดาดกาธรรมฤติกิริยาสู่ได้สิทธิ์ เป็นโกตบอกก็ส่งพี่တော့ปုံซันจ้องล้วยตัวได้สิทธิ์นี่ท้าผู้มีลูกขอยีเนี่ยมาลีนี่แหละยีเนี่ยมานี่ลูกท่านลูกไม่อยากขึ้นนี่อ่าสิไม่ปิดอ่าตะคาดากี้โกอีมาเตียอาทุนี่เนี่ยไอ้งะตะเรนตะโกขึ้นน่ะจ้าคลิปเดียวพะลูกเนี่ยอ่าปะตูเดียวนี่ไม่ก้องขึ้นลูกเนี่ยอ่าอมีนี่ไม่ก้องเนี่ยพูเนี่ยบะตูอ่ะนี่ไม่ก้องลูกเนี่ยบาขึ้นนี่เตียท่านลูกมาเปี่ยวเนาะอะสิไม่ปิดเนาะบาขึ้นนี่ไปได้อะ มีหลองนี่เด้มีหลองนี่ถ้าบิ่มแต่ธรรมะนี่อ่ะจี้ขันธ์น่ะเนี่ยโกไบขันธ์น่ะเนี่ยบုံไซขันธ์เบขันธ์ก็อุษาปิดได้จ้ะบုံไซขันธ์เนาะขันธ์บัวนี่ก็เจ้ายิขันธ์พี่တော့ปิ่มมั้นน่ะก็มะเน่တော့ဟုတ်แก่ล่ะครับมีมีขันธ์น่ะเนี่ยขันธ์บัวนี่เจ้ายิขันธ์พี่တော့ปิ่มมั้นน่ะก็ขันธ์ก็ปิ่มมั้นเนี่ยปิ่มมั้นมาลุถากันเน่เด้ ขานาบัวนี่เจ้าหญิงขันมีขานานี้เสร็จแล้วขานาบัวนี่เจ้าหญิงขันเป็นมั้ยล่ะนี่มาอัญญะมาชีซ้ําบ่อตะคาเดียนจ้ะอมีขณะลาบ่อู้อ๋อโหตาก็ขอเลยโหตะมี้ก็ขอเลยลาบ่อู้โหป้องเตี้ยก็ขอเลยลาบ่อู้โหกีละดีเพลละอภูยีดิอภูยีดิขะเนี่ยขณะนี้ไอ้มาส่งไปอู้เนาะบาเพลโหลตัญญาเพลโหลชอบไปเอ้นี่บ่มั้ยเตียสกั้นอภูยีโหลเตียสกั้นไม่เว้นเนเนบ่วะ ไอ้มาทิ้งเนี่ยกรีทิ้งทีเนี่ยไอ้ซอกเป็ดนี่ทาแก่ได้บ่วะยางกงยောက်ล่ะกูเว้ยเนี่ยเตียสกันลงอ่ะตะไมเตียวเงินๆลงมาเตียสกันก็ไม่เว้นล่ะยางกงมาตะมีเตียวฉี่တော့ตะมีก็มีดิ 3 ยောက်ขึ้นน่ะတော့อมีขณะล่ะบ่สู่มีหลานโง่เด้พ่อจีก็ตะกาละ80จ่อพี่ปุ้นอยู่แล้วหลานโง่เด้ သူတို့အောက်ဆင်းပြီးသွားတော့ဓမ္မကြီးအနေတော့တော့ဓမ္မကြီးတရားနဲ့အားထုတ်နိုင်ခဲ့တယ်နော်အခုဘာလို့နေတာလဲတရားလေးအေးတန်တော့လာမယ်တော်ဘာလို့လာနေပါလားရှိတမလာကြီးဒီဒီရှိမှာဓမ္မကြီးကိုယ်ပိုင်အလုပ်လုပ်ရတော့မယ်နော်ပြေးကြီးဝဲဆရာတော်တတိတော့ဘောဝါယီရင်နဲ့နေရပါတယ်ဗျာတတိတော့ကိုသူတို့ခေါ်ထားတာခလေးထင်းဖို့ တပည့်တော်အိမ်ဖော်လို့ဖြစ်နေရပါတယ်ဗျာတပည့်တော်တရားစခန်းရှိတယ်
เดี๋ยวสักครั้งสิเดี๋ยวสักครั้งวันนี้นะเฮ้ดูพี่อ่ะมีน้องมาวิ่งบ่วิ่งแค่บีบีมีอะไรที่มันนี่โอ้แต่มียุ่งก็จะชีดูเดี๋ยวขอบีบีงาโก้จะอินพอลี่เดี๋ยวชาบีมาสู้เลยไปสั่งกูเลยมาชาเน่มาขอเน่แต่วิ่งเดี๋ยวบอกว่าฮะจะรอที่ลูกพี่นี่ยาวไปที่วิ่งเดี๋ยวนี่ได้งูยาวไปเลยพี่อ่ะเช่นพี่เดี๋ยวสักครั้งวันนี้ทำอะไรด้วยเนี่ย แต่เงี้ยจริงน้ำมาชีเลยแต่เงี้ยจริงเดี๋ยวก็เปลี่ยวรอเดี๋ยวสักวันวันบ่าวีนี่แล้วเจนแล้วเจนเดี๋ยวสักวันนี้มาเดี๋ยวเราโมยาบาลเลยพี่เดี๋ยวเราบอกว่าเป็นเช่นเดียวกันดีดูข้ามาเรื่องมันไม่ชีบดีมาเรื่องมันเทมาเลยพี่สิมาเข้าพิเศษอะไรจ้ารอปุ่ยยาเปลี่ยวยาตุ้ดายาวลาโรตันนี้ขมิ้นกูมีบ้าบ่มันนี่เส้นเนาะ ฮ่าเชียวโอ้ที่วิ่งมันนี่เสียบุไม่บาดตีรู้เลยนะมีภาษาจีนเลยภาวะจีนเลยสักขมิ้นวัฒนศาสตร์อะไรที่กับพวกผู้ที่เด็ดดีเวดีไม่รู้เงี้ยรู้อะไรทิ้งอะไรบีบจีนเลยกูขมิ้นตัวเขาขันยี่ตาดมีเดียจะสูบีรอเอ็ดอะไรเดียวมาเชื่อผู้ท่านี้เดียวไม่บาดกูเป็นจีนรู้ใช่ไม่บาดดีกันเลยกูต้องมาลุกจีนอ่ะแต่ท่านเดียวไม่อันนี้เลยไม่บาดอยู่แต่ท่านเดียวพี่องตาดมีกันพี่เป็นปีอ่ะ มันรู้จริงมันดังจริงนะมีบาดูรู้จริงดังจริงเราดีแล้วมันสองที่นะมีบาดูดีแล้วสองที่จริงนะเอาเดี๋ยวนี้อาเมทุกเดือนเดี๋ยวนี้มันอะไรมีบาดูเดี๋ยวนี้น่าจะเอาเดี๋ยวนี้จริงเอาเดี๋ยวนี้อาทุกเดือนเอาพี่เบี้ยแม่สามีดูกันที่รู้เนี่ยตัวต่างจากเดี๋ยวงานเดือนจันทร์นี่เดี๋ยวถ้าเราหูตัวหูเดือนเช่นเดียร์ที่วิ่งอินชิมาเลยถ้าเราคลีดีรู้ที่มันรู้เนี่ยมีบาดูเงยยิ้มมันสิ้นใครเนี่ยไอ้รูปย้อนหลังต่อเราเดินนอกตลาดมาตุ้งเล
ပါလဲတာဒီမဝိတာနာပြုဖို့ရင်ဝိနည်းဖရာခြေတော်ဖရာကြီးအတွက်အဲသိရှိရတဲ့29ရက်သိရင်သင်သိ900လောက်ကုန်ကြမယ်ဖရာခြေတော်ဖရာကြီးအတွက်ပေါ့သူက70သိလူလာတယ်အဲ့ဒီပတ်စံလေးနဲ့ငါမင်းတို့ငါပတ်စံငါဘယ်လောက်လူလူစိတ်တယ်မကြည်နာဘူးနော်ကိုမိပါကိုလာလို့ကိုဒီလိုရိတ်တာတွေလာဖို့တခါသိကျင်တတ်တယ်ငါသိမ့်မောင်တသိမ့်လောက်သိမ့်မောင်တင်းတန်းကလေးလူရင်နဲ့ငါသိပြီးတော့ဝမ်းမသာဘူးဒီလိုဟာလေမိဘကိုကြည့်ချတယ်ငါကျင့်တဲ့မင်းဝမ်းသာတယ်အင်္ဂါတပဲချမ်းမှချမ်းသာပါသည်တဲ့မှကြီးပွားပါသည်ကောင်းကျိုးရှိပေးတာမြတ်တာပို့လိုက်တယ်အဲ့တော့နှစ်ကျင်းတော့နောက်ကြတော့အချိန်မပေးနိုင်ဘာဖြစ်လို့လဲပြန်ပြီးဒီမရောက်တော့မြန်မရောက်ပြန်တော့ကဲဘုန်းကြီးဆိုလိုတာကလောကကြီးကြီးစန်းဟုတ်ကဲ့လားအရာရာတွေမှာဒကာရမတွေကျေးဇူးဆိုတာသိတတ်ဖို့လိုတယ်နော်ကျေးဇူးသိတတ်ဖို့လိုတယ်ကျေးဇူးမသိတတ်တဲ့ပုဂ္ဂိုလ်ဟာတချို့ကတော့ကျေးဇူးသိတတ်အမေတေရရေအမေတော်ကြီးသားပါတော်မှာတော့တခါတည်းကျတော့တိုးလို့မရတော့မှမိဘတွေကြောင်းပို့တာရှိတယ်။တရားလူခိုင်းလို့မရခေတ္တကလေးထိလို့မရတော့ကလေးတွေမနိုင်တော့ဘူးလေ။ဒီချိန်လို့မရပြေလို့မရတော့ကြောင်းသွားတော့ကဲဘွားကြီးတွေသွားသွားစကားများလုံးလို့အကောင်ကြောင်းပို့မကောင်းပါလို့ပို့တယ်ကြောင်းသွားအဲ့တော့မှမကောင်းတော့မှဂျိတ်တာနာပို့တော့ဂျိတ်တာရောက်ပြန်တော့လည်းဘာဖြစ်လဲစကားတွေများတယ်တမင်းအိမ်ခိုင်တဲ့မျိုးဟုတ်တယ်လားအော်အင်းငယ်ဓာတ်နဲ့စကားများဓာတ်နဲ့ဘာမှတရားသိမသိမှန်သိမတိုးတော့မဖြစ်တော့တရားနိုင်တော့တရားဘာဖြစ်လို့လဲကိလေသာမိညင်းညီလောင်းပြီးတွန်းလွန်တွန်းလွန်နိုင်ညာအာမရှိပြီမိကိုလွတ်ရင်ထွက်ပြေးကြံစီအိမ်ချိန်ကုန်သွားအင်းအာမရှိပြီမိဒီလောင်းသွားပြီဇရာမိလောင်းသွားပြီဗျာတိမိဒီလောင်းနေပြီအဲ့ဒီမိကလွန်မြောက်ဖို့တဲ့ကျိုးစားပြီးညာတော့လဲဝရိယတင်လို့တသေးရလားမရဘူးတရာတရားတင်လို့တသေးရလားမရဘူးညာတင်လို့တသေးရလားမရဘူးအာယောဂီတို့ဝရိယတင်များဝရိယပြဒီကတခွန်းတခွန်းတော့ပြောလို့ရှိတော့ဒီနေ့ဒီကောင်းလေးထောင်ပြီးမှန်မှန်လေးမှတ်ကြည့်တယ်လေးများချက်လာမပြောပိတ်တာညီနေလိုက်ဘာဖြစ်လဲပုတ်တင်ညိုအင်းကောင်းကြီးအဲ့ဒါချမ်းတိုင်းပေါ်ပုတ်တင်လို့ပဲတချို့ကရှစ်ခုမကန့်ဘေးကိုကင်သွားတာငိုက်ထားကြတဲ့တမျိုးသူဟာဘေးကင်ခိုင်းတယ်ဟုတ်တယ်ဟာဘေးကငိုက်တာရှေ့နောက်ပလက်လာပြီးငိုက်တာရှေ့ထိုးငိုက်တာဟုတ်ပြန်လားငါကြားလဲတော့အတူယောက်ျူလို့နေပြီးစီမှာဗီဒီယိုရိုက်ပြအောင်မှာဟောတော့တခါပြပြီးလူတော်ပြတရားစကားနာအဘွားကြီးတရားငိုက်တော့လည်းဇောက်ထိုးတော့မယ်တန်ထိုင်တာဓမ္မရုပ်ထိုင်တာမို့ထိုင်ကုန်ထဲမှာထိုင်တာထိုင်ကုန်ထဲမှာငိုက်တာပူဆိုးတာပေါ့ဟုတ်ကဲ့လားဘလုံးမပြောလို့ပြဝရိယတင်ဝရိယတင်ဩငါစပီကာဝါကြီးတက်ပြီးတော့ပြောလို့ဩကအဝေးကပြောလို့သူကမကြားဘူးထင်ပါတယ်ဆိုမတ်တန်ရက်ပဲအနားမှာလာပြောလည်းမကြားဘူး
ตลอดที่ว่าสิมีดาบาบ่พุ่นยะไปดาก็วิปัตตนาฮอดาโอ้ตัวอิปัตตนาลาลุดาบาลุดาเด้เตยสะกังก็บาลุดาสะกังวิปัตตนาวิปัตตนาสะกังวิปัตตนาสะกังมาบาสะกังขึ้นอิปัตตนาสะกังขึ้นนี่เด้ไอ้ดูแลบ่ผิดเสียกูมิฉิเลยกังมวยล่ะบีเดกะรามะนี่กังมวยบ่มวยเด้ ကျုပ်ပုဂ္ဂိုလ်တွေကြတော့ငယ်ရွယ်ရှင်တို့ကတကယ်အလေးထားပြီးကြိုးစားလာတဲ့ပုဂ္ဂိုလ်တွေကြတော့အိုးအသက်ကြီးလေကောင်းလေအသက်ကြီးလေတရားလေးထက်ပြီးတကယ်ကိုအာရပါရအားထုတ်နေတယ်အသက်ရွယ်ကြီးမှတရားအားထုတ်တော့ညံမပြီးတော့ဘူးလေညံကလည်းမွေးလာပြီကံကလည်းထမ်းမွေးလို့ရှိရင်ဘယ်လိုမှသုံးလို့မရတော့ဘူးအဲ့ဒီတော့မှအမေငြင်းငြင်းဘောကကြောက်လာပို့လေဘယ်လိုမှစင်မပြေတော့ဘူးထိုင်နေတော့လည်းမောင်းထ
thọ bị đọt tan đa bẹn đọt kí đi làm mi đồ về lòng đi đấy, ba mi lê lô mi sờ ra mi, tao cũng về lòng đi đấy, phía đi mi yoga vừa đi nãy đi đua lại đi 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 đấy, nghe thấy không? Cô ta nói yoga đi xí mà xí rồi, thay gì mà đi đấy, à, bị đọt ba yoga mà xí bao bia, về xí mà lại ác xí đâu mà tao yoga vừa, bị xí là bây giờ cả ổn đấy, yoga xí mà mà đi đâu, thay gì ba, nãy vừa là ขานากะบาผิดละพอเปลี่ยนปะละมีไอ้โยคะพะย่ะจังโรโกโรโกติรูปานะมีดาอธิกว่าจังนะยันตุโยคะสรว่ายุคเตยะยะอมีปริตันติยะละกระเดกุกว่ายุคเตยะยะเดนี้ก็สรโยคะปามีดาโอเคล่ะโยคะสรว่ายุคขันนายะอมีกว่าขันนาโกโกโลมาอเมยน่ะโยคะนี่ปิณีดาตลอดโยคะชื่อมันไม่ติดาบดุพ้องทาลูกอวิสสาตนะนั่นแหละพี่เนาะ พระญาติงาเปียวปี้ๆอ๋อทุกข์กันน่ะปีแล้วตันตาบัดก็ติงกันแต่ดอกตนาหยอกจันลึกละตมัยสัวยิ้มมาปิ๊บปิญญาโหยันคําไม่ปิอเมเนขันนี่ยะตนาไข่น่ะจ้ะรอดกาละมาลุกละมาเปียวบาเนธรรมะเนี่ยไข่มีเตยานี่เนี่ยแกเตยอาตุจะอองโยคีโดญีนี่ตะวุริยะติถวยติมัดปิสัวบาผิดนะฮะเซนจีเซนจีโอ โอ้ช่องเนี่ยมาชื่อเลยช่องเนี่ยมาชื่อเลยงาลีก็ช่องกันเนี่ยที่มาเนี่ยได้กุมหมดเนี่ยมาแกแล้วล่ะพี่တော့บ่าโหงาลีတော့พั้นๆพี่တော့กุมหมดกินไล่บ่าเตะแกก็อุบาลีเปียวเปียดาเมษตุตาเนี่ยมากุมหมดกินเนาะกุมหมดนี่รู้ยะไม่รู้ครับอ่ะพี่ดูตะเพ็ดๆเนี่ยคงป้องนี่เนี่ยไอ้ตัวนั้นยกอีตัวนั้นตะเพ็ดๆบ่าพี่นี่โอ้โหพี่ดีๆๆลาเกเรบ่าตาอะเป็ดพี่อ่ะตะมีเป็ดพี่อ่ะมีเป็ดพี่ด้วยนี่ก็มองนั้น
ြစ်ပြီကျဖြောင်းနဲ့ဘာဖြစ်ပြီပြပါရှေတော့ကရှေတော့ကဟိုလို့ဒီလို့ဟိုချွေဒီချွေဟုတ်တယ်လားတရားမြန်ပြီးပြီဆိုကဲရုပ်ကြီးတို့တရားပြီးပြီဆိုမျက်နှာဖွဲ့ကြည့်လိုက်လို့ဒီနောက်ရှိပုံကြီးတို့ဖြစ်မျက်နှာဖွဲ့ကြည့်ကဘယ်လိုဖြစ်အာပါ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 တခါတာအိမ်ကြောင်တန်ထွက်လာသေးတယ်ဘာတန်ထွက်လာသေးတယ်လူစင်စိတ်ကတိရစ္ဆာန်ထွက်အတန်ထွက်လာတာကိုဟုတ်လားဘယ်လိုတန်ထွက်လဲစုံတတ်တန်ထွက်လာတာတတချိုအင်းအဲ့ဒါလူစင်စိတ်ကဘာတန်ထွက်လာလဲခင်ဗျားတို့အကြောင်းပြောရတာအရှိန်အကုန်လားပြောမကောင်းတဲ့အကြောင်းတွေထောက်ပြတာဘုရားရှင်ကတရားဆိုတာတက္ကနာမတိမကောင်းတာကိုမကောင်းမှထောက်ပြမြင်းပြီးပြင်လိုက်တော့ဟုတ်တယ်လားမကောင်းတာကိုမကောင်းမှန်သိတယ်ဒါမကောင်းမှုဒီစိတ်နဲ့ပေါင်းရင်မကောင်းမှုဒီအာရုံနဲ့ပေါင်းရင်မကောင်းမှုမကောင်းတာကိုမကောင်းမှန်သိပြင်လိုက်ရှင်းရှင်းသိရင်ရှင်းရှင်းပြင်နားလည်ပြီနော်စိတ်ကိုပြင်ရမယ်နော်ဓမ္မအာရုံမှာအတ္တမအာရုံမှာဓမ္မအာရုံတို့နားလည်ပြီနော်အတ္တမအာရုံမှာဓမ္မအာရုံတို့အမြဲတမ်းစိတ်ကိုဘာပြောင်းဘာလုပ်ရမယ်ပြောင်းလဲနိုင်ရမယ်ပြည့်ပြည့်နိုင်ရမယ်ဆုံးမနိုင်ရမယ်ဩတတန်တရားလုံးမှာတတလုံးတတန်တရားလုံးမှာဒီကိစ္စဒီအာယုန်နေနဲ့ပေါင်းလာခဲ့ဖို့နေအများခဲ့ပြီဒီချိန်မှာကိုယ်ကလူတွေငလုံးတော့မယ်လို့ဆုံးဖြတ်ချပြီးတော့ကိုယ်ကမကြိုးစားရဘူးလားကြိုးစားရပါဘယ်အတွက်ကြိုးစားရမလဲသူတစ်ပါးအတွက်လားကိုယ့်အတွက်လားကိုယ့်အတွက်ပါပြောခဲ့ပြီးပြီမဟုတ်ဆရာတော်ကြီးပြောတယ်လို့ပေါ့လူတယောက်ကတည်းရေနေနေပြီးပြီဗဇက်တော့ရေဝင်နေပြီးပြီရေဝင်နေတဲ့ပုဂ္ဂိုလ်ကမ်းမှာရှိနေတဲ့သာသမီတွေမိနေမြစ်တို့ဟေးမင်းတို့အိမ်ပြန်ရောက်နေတော့ရံမဖြစ်နဲ့နော်အသင့်တင်နေကြတော့ပြဿနာမဖြစ်နဲ့နော်လို့ရေထဲကလူကလှမ်းပြီးလို့ပြောလို့ရှိရင်တဲ့ကန်းကပုဂ္ဂိုလ်နဲ့ရေထဲကလူဘယ်သူကအယူတဲ့ရေထဲကလူအယူတဲ့
Kau lihat je, bangku yang aku yang memegu bahaya, tu lepas lambi orang ni. Adi bokoh di ayuh eh, tiga ni deh bokoh, tiga we deh bokoh, ngai ni dah ayuh eh. Ha, kau ni dah segelung ni. Tiga ni deh bokoh kan, tiga we deh bokoh ni, ken ni dah ayuh eh. Nale bi no, bokoh, tiga ni lah bi, tiga ni lah bi. Mau siapa lagi ya no? Oh, yang jadi, siapa jadi duragong ini hari ya, duragong ini semua hari ya. Untuk hari yang yang ni lom dia menjadi loh, siapa itu mana dah tu cakap mana? Kalau kata jadi ada bukan mana? Tiga ni, tadami mimi dia suraga tiga we, okey lah. Tiga ni ni apa? Koko koko mukai di mana benne? Koko koko duragong dia ni tiga om amatu bahvenne. Koko ngai dingo ngai hanya di yang nyanyi mesuin. Adi bukan? Berdua yuru berdua lima. Ada jira bukan? Ayuben koko yunida. Mana yunida lemi? Ragu mana kau? Dodo mana? Moh mana kau? Manu mana kau? Piaga. Raga netam mana hutan? Tempe tuhdo mite mahuji wahi oksan. Kana niza kana bani netam mana debi dua debi nyanyi. Tuko ragu mana kalu kau? Loba ayam lupa. Kini ada boleh kenyang di lagi kenyang. Tapi ada makanya mana? Oh, lumi itu mesti kenyang biar ada mew. Mee ini mana? Lumi itu mesti biar ada mew. Okay lah. Jom ambil ini mana? Tunggu ada ada mew. Tengah nama dia. Ambil ini mana? Jom jadi jadi lari ni dekat ni lah, nyanyi lah. Oh, ngantar wangi tu sisi malam tu bapak tu lah, mesti kuam jom ambil ini mesti jom jadi ada tuan dia boh. เขาเลยล่ะเดี๋ยวมีอะไรอย่างนี้ไปทุกที่เพื่อตัดสินบีเอาทำไปเช่นมาเราแบบนี้เลยปลุกสีปลุกสีเนี่ยไปเช่นมาเราโดนตาดีเนี่ยนั่นรู้มาตัดสินดิบเช่นนี้ฮะเขาเกล้าใส่สุดาเด็กอะไรไหมเป็นมันเนาะป้าวันยินโลกันเนี่ยป้าวันเนี่ยป้าวันเนี่ยมันรู้โดนตาลูโลบานีนั่นเลยพี่เนาะมันรู้โลบ้า มันรู้โดนตาลูโลบานีเพราะว่ายิ่งอยู่การจูสุขเหตุตรงใจจะบ่งดีรู้ด้วยเพราะว่าสิ่งนี้เนาะสิ่งที่คนเรามาพูดนู่นเด็กอะไรมาการละเกเรการจูการเนี่ยการละเกเรแล้วอายุเนี่ยก็จะมีอะไรอายุไม่เอาอีกมองนั่นมาดูมีพิสูจน์อายุเนี่ยการละเกเรยิ่งดีละเนี่ยดีเนี่ยละมีอะไรละเพราะว่ายิ่งอยู่การจูสุขเหตุการโกโมจูเล็ดเว็บชุกขาการโกโมจูเด็กอะไรบาลูยาลีเมเล็ดเว็บชุกยาละเอาเด้อละ ตัวดูโซนี่เขยิ่งนี่ดูนี่เอเดบาระกาเอเชนี่เลยเอเดดีละเอเดดีเบ็มมาขนาดโซนี่นะเด็กกูขังไอ้นี่กูต้องมีมีดูไอ้นี่เด็กกูขังนี่มาขึ้นตาขนาดนี้ละโซนี่จ้ะขึ้นตาขนาดโซนี่จ้ะมีอะไรจะกินมาโกทุกโกเสบีดอที่มีเลทเอโกอันนายาเมสุระตบบอกท่าตาอาเปียตมีเป็นยี่กูมันมาจะนิมยาตมีดาอาเปียเนี่ยขึ้นตาขนาดนี้ดอ เด็กกูข้ามาโซนี่ยาดาวะขนาดนี้โซนี่ยาดาวะพี่ยินละสิยินเด็กเด็กกูมาหนีไปไม่ยาดาวะเด็กกูมาเด็กอะไรมาตัวเด็กสุดยาวะดูฮะเสียยังเอาเต็มวิ่งกุ้งชีบีบีเสียยังเลยพี่รอผมว่าเด็กกูมาชิงอะไรไหมเอ็ดเสียยังบีน่าวิ่งมุลุกุ้งชีบีตาอากูพูดกันยังลูกีตาเสียยังพี่รอเส้นไหนมาทุยยังไม่สุยเส้นไหนมาทุกอย่างไปบาลูยาเราไหม ที่เสียเราไม่ดูสิเดี๋ยวเราเสียเราปีแล้วปีอ่ะเสียเราเนี่ยกูว่ามันจะไปข้างในมันนี่ยิบลาบาปีเด็กเป็นไงจะกล้าเข้าลาบีช่วยดอน้าลูกวิ่งไปชี้เด้ออีกวันไม่ยาวหรอกจะนอนจะนายเราหนีกันหนีไปอ่ะโอ้มันนี่ลูกไม่ยาวแต่ยังแต่ยังไอเราบาปีอ่ะแต่ยังไอเราบาปีลูกไม่ยาวไปสั่งบีบีอ่ะสิไม่ยาวอะไรพี่เนาะ เอ็ดหรือบอกว่าผู้หญิงดูเด็กอะไรมาดิการดักกูยี่อะไรไปการตัดดิโกเนี่ยนี่มาแต่นายดูนี่จีนุนี่รู้ยามละแต่จังเป็นเส้นเต้นนะกูจูนี่เป็นเส้นบีบ้าเขาเดี๋ยวละมีมีเจ้าชีนี่ที่เด็กบอกว่าเล็กจังชีนี่ดีกูมีอันยังกูดูเชื่อไม่รู้ดีมีอันยังรู้บีบ้ากูตีนักกับปฏิมาอะไรกูเนาะ ฉันลาบาร์จีนาบาร์ด้วยนาบาร์ด้วยมีนูบาร์ด้วยชามาอายุไม่ชีดังก็เป็นลูกอ่อนอ่อนอ่ะแล้วก็พี่อ่อนอ่ะปรีเยี่ยมายาดีนะวิจารณ์นั้นเลยพี่อ่อนอ่ะอ่ะไม่กูติดเชิดอ่ะพี่กูติดเชิดอ่ะอ่ะบาปเชิดเนี่ยบาปเชิดพี่อ่อนอ่ะนี่บ่ติดเชิดอ่ะอ่ะมีดังอะไรนี่บ่ติดเชิดมีดังนี่ก็ติดเชิดอ่ะบาปเชิดเนี่ยบาปเชิดแต่ยาลุงนี่มันมุ่งทะลุยาเนี่ยลูกพี่อ่อนอ่ะพี่อ่อนอ่ะ
တကယ်တကယ်ကဲနေမကောင်းဖြစ်ကြည့်ပါလားနာတာကြီးယောဂဖြစ်ကြည့်ပါလားအနာတော်သိမကတ်တော့ဒါရင်လက္ခဏာဒီနေကောင်းလားဘာလို့တူတန်းနဲ့ချွေးတတ်အောင်ပြောတော့ဘယ်လိုမြင်ရလဲအရှင်ပြေးလားအမေဟိုတုန်းကဘာလို့ညာချွတ်ချွတ်ပေါ်ပြောလာခဲ့တာကိုကျွေးနေမွေးနေတဲ့ခါလေးအဲ့ဒီကမကျွေးနေမွေးနေတော့ဘူးသူ့ဘာမှကိုကမလုပ်ပြီးနေဘူးဆိုရင်ကိုဘာဖြစ်ပြီးငေါက်လိုက်ဆောင်းလိုက်ယောမကျွေးကြည
mình đâu mà đi u bơ sát thu thế à sa chỉ sa mà sa chỉ đi yo đi à đấy phơi nổi đi bù bả đấy chôm bù bả đấy không nào cô này đi xa đấy để gà ra mà đi chôm bù đấy xôm bù đấy cái nấu xôm mà mấy suy phi là giang du phi là tu cho anh khám về tu ăn cơm tu đi mấy phi là đi mấy cô cho anh khám về tu ăn cơm tu phi là đi mấy điều này điều xin biết đi đến các biểu số tu sáng tạo đi thành đi tu được mà tu sáng tạo xin biểu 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 luôn là cô để phát triển đi đó mấy suy phi này đi chi đi đâu mà đi chi chi mà về luôn phi đó luôn mấy giang du cái tu cô phi đi mấy ngày về đi đúng không điều này tôi chết đã chết kinh rồi xin mà biết đi đến đấy thì các bạn giang du gì cái đó tuy là tuy nhiên đam mê sáng này cũng không xíu nào chứ bố bố đi khi nào nào tuy là các anh em mà tôi đến làm mà à lưu đi cháu xe mà đi học biểu đạt gia đình bà đi để cùng với đàn la cho đàn la lập tu quê đi bà đấy anh yêu đàn la quê đi à cô luôn quê chỉ quê xin đi đi đàn la đông là lo xin đi em là một cháu đó này nó còn lại bị anh yêu đàn la này trong trong này lại bị thua khá tiêu cái chỉ đảm bảo lớp cả mà yên nhiêu số ra để các anh em đi biểu diễn là cháu xe đó tu ta đừng nghĩ đông yêu xin đấy ngày về thì nung ngào và phi chả này đeo này đeo, à tất cả nhà phi chả này, nên nên lấy lâu đâu mà khoe lu mày ra là ông đi phi chả này, không là nên nên khí lên nên nên lấy đồ mày xuống ông mới đi ra, ha, ta lúc ăn trái này ra nào lên, không được là, và phi lúc ăn lâu thì phi này ra đây lên, sa đi áp phi, cho lấy trà xuống lấy trà, thế cái xem mà biết đấy rồi, đây cái này phi bi, à phi bi. Điều này điều đó mà ở đây thì là ông thì chết trả đẹp hô la đá đi bởi nhu đề gà ra mắt thì lưu bố cổ đi à bà phí lô lê cả nè chú vi nà mê rát đêm yên rát đông mà nè kà vui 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 rát đêm yêu hô đề là ở đây cả ác vô đồ càng đề nhá đi gà xì mà lấy thả gà đêm yêu bố kê lâu gà chí của nhà á lô nhà miên lô nè trang chí yên ai à đây mà bí tí yà mà xù đề gà ra mắt đi kêu xì à la cháu xì à la đấy là cố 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 lấy máu chú ra phía cả anh ra đi ba bê cái quay anh ra đờn na anh nhá đờn na cố cố áo cố giá cố lo mì mì và đờn lo gà mà áo cố giá mà chỉ bu đã rồi đi áo cố nhiều áo mà cố nè tháp bi đọt đờn đi ba bê cái quay đờn đờn na anh nhá đờn na đây là đờn nhá cố áo cố giá đây là mà đờn lo gà mà áo cố giá mà chỉ bu quay đâu ai đi đây là đi đâu nhà đâu đi nhà long na này mà bi phiu bi đọt đi đấy cố cố đi anh nè là anh đi nào đi gần đi mà đây là phô nè đi tôi đi qua mà đi vào xí tu, à bi mà bố cô đi cả, chắc khăn à phô, hiểu được không? Khăn à vợ đi cả, chắc khăn à đi đà phô, đây là thao ra phô nô, hiểu được không? À thao ra phô đi đi, giá chi này giá bao nhiêu? Nông dân đã bao nhiêu cái, chính tên này công thông bao nhiêu nhau, ít đâu bao nhiêu bao cả, bây giờ chính đôi họ bao nhiêu cái đó, đây là làm cái đồ gì? Nayu meta tung tes yala kudo sina tara soa do chao. A zeren abiadi amarana ujina ji ti yinu kinya vidamabu ni bangu. E di sayam nai ao cho da nanja di gonya da di. Ya ba ze pe ma we di
ဖြစ်ပြော